เดียบุษชาญาอ๋อกันนี่ตาตนาโรตกรีนัทเอาไงอย่างอาเสกุณเนี่ยก็จะตกรีนัทเอาตรงยาชาวเสกุณเนี่ยตะกุลาบิโจสตุยันเนี่ยเนี่ยเมงลาสิธรรมายุทธมาจิมบังบิลวาโตธรรมดานาเดียลูกวันเนี่ยหัวใจอันดีโตดาวิปัตนาจินเซอบายชาวเดียโต ก็นี่ดูดาววิปัสสนาจริงๆเป็นชาวโกหกจะน่าจะไม่สุดหรอกแต่นี่ก็เป็นงาก้าอุจโนยุ่งหน่ะจริงค่อยไปบุปผาเราไปดูตรงเสด็จพ่อมาบารมีสิ่งที่วิปัสสนาเนี่ยเนี่ยจีไรยุ่งหน่ะมาดับบัดชาบ้ามาปีนี้ที่มีชีพงู ค่อยพิจารณาเข้าอยู่บ่อยอดีตจังเลยมันจะมีมาวิปัสสนาเนี่ยมันใช่ยังพิเศษหรือพิเศษอันนี้เด้อโลภะโทสะกิเลสตัณหาอันหลงคันไปด้วยเสียงกุศลเชี่ยบุญยอดพิเศษเนี่ย วิปัสสนาเนี่ยชีดูจารอริยเนี่ยมันขยันเอาอะคือโกโมโรโกสุตุยารอยันในมีดอกคุปเชียงเปรตเด็กเก็บบูดาบาดานิสสานลีบาที่ยารอสาวเทมาที่ยันติดูเนี่ยมันติดูนั่วเย็บเชียกลีบป่าเลยที่สาวลีสิสิยาทัวร์ไลน์นั่นจะไปลงไปได้ จริงๆก็รออย่างชี้ชี้เนี่ยเอาลูกไปมาถ่ายไปตัวหายาดูเลยตัวบาร์เลยล่าจะจริงเลยตัวเลยมาตัวร่างก็อุนีอุนีเนี่ยอุปสิลูกไปมาเลยปารุนามีอ่ะอุนีก็บาดาชะมีตัวมีกูอยู่บิดอบาดาชะเลยเวนทาร์อุปสิบาร์อโคตรบาดาไป ที่เช่นมาดูอย่างเดียวห้าสิบเว้นเช่นทุจริตเราเบี้ยวไหมอยากดูเลยดูแลได้เลยดูพอที่เราเส้นเดินดูเดียวตัวโน้มมาโบราณบ้านพี่เด็กอุปสุกาจะอายุเต็มเลยจ้าอาจจะห้าสิบสองไม่รู้ต้องใช้จวบเราไปที่อะไรโยกอาบยาเลยมีสิวร่างกายเลยผิวเว้นเลย ตัวจีเลียมีเรนโอ้ชวนแล้วแต่จวาลุโอ้สัญญาแบบอุ่นใจจ้ารอแต่การดังอาเซตัวใหญ่ยกขนาดก็แต่คนเสียจวาลุติโอซานี่จีเลียมีเรนยูนวลุชวนแล้วแต่จวาเรจิมิชิวดีเชโก พระมาจงตรีธรรมิดาก็อุนิโกได้ไหมงานเนี่ยที่ก่อหาตัวตั้งเองกูอยากดูเลยดูเลยดูแลใจเลยดูเลยที่ก่อนจะจีดันชวนแล้วแต่จวบจะมาอยู่ดีก็อยู่เองน่าจะโยกาเดียวเลยมีอะอยู่อะไรจ้าป่าเมียกว่าเลยตัวไม่เลย ว่าเบี้ยวเปล่าเลยแต่เงี้ยเช่นเนี่ยอารมณ์พุทธะบาดามากิเลสตาเนียนแต่จังเดียสีเลยโลภะโทสะโมหะสุดะกิเลสตาภูมิหาบาดาอารมณ์ลูดาอารมณ์เล่านาบาธรรมะเจตัญญาเจ้าจะจีสุยโลภะโทสะโมหะมานะสุดะ กิเลสตามีเรื่องกูเนี่ยแต่ไหนเนี่ยจริงสิ่งตัวมุสีฮะวิปัสสนาสิ่งที่กูไปชี้งาก็อันนี้สิ่งกูมีแต่ตัวตัวเนี่ยแม่มาตัวตัวกูไม่อยากบาดาจะพินิจพิจารณาสุขวะเลยโลกเรื่องเสียงยุ่งสิ่งลาบะแต่การเดียวมันอิสิลิบันละลาบารียาเลยไหมยันตา
တခါတရံမဲ့အချွေရံနေပေါ်လေဘဒန္တတခါတရံမဲ့ချီးမွမ်းခံရလေဒုက္ခတခါတရံမဲ့စိတ်ချမ်းသာမှုတွေကြုံရလေအဲ့လိုအကောင်းလောကတိုင်းကြုံတဲ့အခါမှာဝိပဿနာတရားမရှိတဲ့ပုဂ္ဂိုလ်မှာလောဘမီးလာပါမီးလာအဲ့ဦးနေဆိုတဲ့ဘာသာချက်အရာရှိကြီးကသူအဲ့ဒီမီးလဲလောင်းနေလေသူလိုဓာတ်တွေရတယ်သူတက်ချင်တဲ့ယာတုတန်ရဲ့လောဘမီးကလောင်းရနာပဲလက်ခတရံနဲ့လက်လာပါမရဘူးအချွေရံတွေကစွန့်ခွာသွားတယ်သူမြန်ကဲ့ရဲ့ရှုပ်ချခံရတယ်ဆင်းရဲဒုက္ခနဲ့ကြုံရတယ်အဲ့လိုမကောင်းတဲ့လောကဓာတ်တွေ့တဲ့အခါမှာတရားမသိတဲ့ပုဂ္ဂိုလ်တရားမရှိတဲ့ပုဂ္ဂိုလ်မှာတောကလို့ခေါ်တဲ့ဒေါသမီးလောင်းပြန်နေတကယ်ချင်းတွေ့လားတဲ့တရားသာမသိဘူးဆိုရင်မင်းလောဘမီးနဲ့ဒေါသမီးကတလဲစီလောင်းနေတာမလောင်တဲ့အချင်းကိုမရှိဘူးဒါကြောင့်မင်းမှာရုပ်တွေပူစားတာယောဂတွေများတာရှင်းစားပြတတ်လို့ဟိုဘလောက်တဏှာကိုကောင်းလဲလို့တရားမသိတဲ့လူဟာလေကိုယ်လောဘမီးတွေဒေါသမီးတွေလောင်လို့လောင်မှန်းတော့မသိဘူးလူကသေတော့မယ်ဥမာပြရရင်တော့မယုတ်သေးတဲ့မှာအမြဲတမ်းနေတဲ့ပိုးတွေလိုပါပဲမယုတ်သေးတဲ့နေနေကြဆိုတော့ဒီပိုးတွေဟာပူးလို့ပူမှန်းလည်းမသိဘူးတကယ်ပူတာတော့ဒီလောဘမိတွေကနောက်ဦးစဉ်ကိလေသာ7ပါးနဲ့ဒိဋ္ဌိခွာခံကြကိလေသာ7ပါးကိုဟိုဒီခေတ်လူတွေနားလည်အောင်ပေါ့လေတကယ်ဖြစ်ရတဲ့နဲ့တွဲပြီးတော့ပြပေးမယ်ကိလေသာတစ်လုံးပေါ့ဖြစ်ရတဲ့ခုနဲ့လောင်းတယ်တကယ်ပြင်းတယ်အဲ့ဒီကြတော့မှဒီအဲ့ဒါဆိုရင်ကွာတဲ့ငါအဲ့ဒီတရားလေးနာကျင်လိုက်တာတဲ့နာတဲ့နာပေါ်တကယ်ချင်းရတဲ့ဒီဟာကဟိုဝိပဿနာကိလေသာတတ်တဲ့တရားဆိုတာဘာသာအလုံးနဲ့ဆိုင်တာပါတဲ့ဘုရားကလည်းသူဘုရားဘာသာအတွက်ဟောတာမဟုတ်ပါဘူးအလုံးအတွက်ဟောတာဥမာပေးမယ်တကယ်ချင်းရတဲ့ဒီစကားလေးကိုသူမင်္ဂလာစိတ်ကပြည့်တတ်တယ်လို့မှတ်သွားပေါ့ဘာသာချမ်းမိတ်ဆွေများကိုပြောပြတတ်အောင်ဒီစကားလေးကဦးစင်းကိုပန်စကားတော့မဟုတ်ဘူးဦးစင်းရှင်မှာဗုဒ္ဓဘာသာဖြစ်သွားတဲ့မောင်ရဲမြင့်ဆိုတဲ့တကားလေးရဲ့စကားသူကဦးစင်းရှင်ရတရားနာပြီးတော့ခရိယန်နဲ့ဗုဒ္ဓဘာသာဖြစ်သွားတယ်ဟိုယဟန်ပြုပြီးတော့ကောတောင်းကိုရောက်သွားတယ်ဦးစင်းကောတောင်းသာသနာပြုတာသူရောက်သွားလို့သူပင့်လို့ဟိုဘာသာချားတယောက်ကပြောတဲ့စကားဆိုတော့ပိုကောင်းတာပေါ့သူကပြောတာသူဘောရဘာသာဖြစ်ပြီးတဲ့နောက်ပေါ့ဆရာတော်တဲ့တပည့်တော်တဲ့ပြုတော်အမျိုးတွေကိုဒီစကားအမြဲတမ်းပြောတယ်တဲ့ဆရာတော်လည်းမှတ်ထားဖို့ကောင်းတယ်ပြောစမ်းကွာဒီလိုဒီလိုအမိုးအမျိုးတွေပြောလိုက်တယ်တဲ့လောဘဒေါသမောဟဆိုတာကိလေသာယောဂါတဲ့ဒီယောဂါကြီးကလူတိုင်းမှာရှိတယ်ဘာသာဝင်အလုံးဘယ်ဘာသာဝင်မှမဆိုရှိတယ်တဲ့ဘယ်ဘာသာဝင်တဏ္ဍာဖြစ်ဖြစ်လောဘဒေါသမောဟယောဂရောက်ရင်ဆင်းရဲတာပဲအဲ့ဒီကိလေသာယောဂပျောက်စေတဲ့ဆေးကဝိပဿနာဆေးအဲ့ဒီဝိပဿနာဆေးကတော့ဗုဒ္ဓဘာသာမှာပဲရှိတယ်ဒါပေမဲ့လို့ဒီယောဂပျောက်ခြင်းဒီဆေးကိုတခြားဘာသာဝင်တွေလည်းတောက်ရမယ်ဟာငါတို့ဘာသာကတရားနည်းမှမဟုတ်ဘဲမတော်ဘူးဆိုရင်တော့ကိလေသာယောဂမပျောက်တာပဲရှိမယ်ဥမာပေးရလို့ရှိရင်တဲ့ယောဂတခုပျောက်စေတဲ့ဆေးပေါ့အဲ့ဒီဆေးဟာတခြားနိုင်ငံထုတ်လုပ်တယ်အဲ့ဒါကိုတခြားနိုင်ငံတခုကလူတရားကယောဂဖြစ်တဲ့အခါမှာအဲ့ဒီဆေးတွေ့တယ်သူကမတော့ဘူးတဲ့သူ့နိုင်ငံကထုတ်တာမဟုတ်လို့တဲ့မတော့ရင်ယောဂမပျောက်တာပဲရှိမယ်အဓိကကဘယ်နိုင်ငံကထုတ်တဲ့ဆေးဖြစ်ဖြစ်ယောဂပျောက်ဖို့လိုရင်ထို့တူပါပဲတဲ့လောဘဒေါသမောဟမာနဒိဋ္ဌိအစရှိတဲ့ကိလေသာ10ပါးကိလေသာယောဂပြတ်ဖို့အတွက်ဝိပဿနာဆေးရှိတယ်အဲ့ဒါငါတို့ဘာသာကဆေးမှမဟုတ်ဘဲနဲ့ငါတို့နိုင်ငံကလာတဲ့ဆေးမှမဟုတ်ဘဲနဲ့မတော်ဘူးဆိုရင်တော့ယောဂမပြောက်ဘဲနဲ့အဲ့ဒီယောဂတဲ့နဲ့သိဖို့ပဲရှိပါတယ်အဲ့စကားလေးပြောတော့အဲ့ဒီဘာသာကျောင်းမျိုးသားကသဘောချပြီးတော့နားမယ်ကွာတပြောတော့ဝိပဿနာကိုလေးနားလိုက်ဖွင့်တော့သူ့မှာလေ
ဟိုတခါမှမသိရတဲ့အသိတွေရတော့ပီတိဖြစ်တယ်ဓမ္မယသပေါ့အယသာတဲ့မှာဓမ္မယသအကောင်းဆုံးအဲ့ဒါလေးခံစားလို့မကြပါဘူးတိခွေဖွင့်လို့15မိနစ်လောက်ရှိသေးသူဇနီးရထွက်လာပြီးတော့ရှင်ဘာလုပ်တာလဲဆိုပြီးတော့ကက်ဆက်ကြီးယူပြီးတော့ပေါက်ခွဲပလိုက်တယ်မနာရဘူးသူဒီမျိုးသမီးယူတဲ့ကဗုဒ္ဓဘာသာတရားတွေမနာပါဘူးလို့ကတိပေးယူခဲ့ရတာနောက်တော့လဲစိတ်ဆင်းရဲစွာနဲ့ပဲသေသွားခဲ့ရတယ်ပြောပြချင်တာကဒီလိုပါဝိပဿနာတရားအသိမရှိဘူးဆိုလို့ရှိရင်မိအမြဲတမ်းလောင်နေပါတယ်ကိလေသာမိတွေအလှဲ့နဲ့လောင်နေတာပါလောဘမိလည်းရှိတယ်ဒေါသမိလည်းရှိတယ်မာနမိမောဟမိတခုခုအမြဲတမ်းလောင်တာနားကြည်မရှိဘူးဒါကြောင့်ဒီဝိပဿနာတရားကိုတော့ရှုတတ်အောင်နာယူကြဖို့တိုက်တွန်းတာပါအဲ့ဒါပိဋကတ်တယောက်တည်းကပြောတယ်ဟိုပထမဆုံးညာကပထမနိဗ္ဗာန်ဟောလို့တဲ့ဒုတိယနိဗ္ဗာန်တတိယနိဗ္ဗာန်ဆက်ဟောမှာဆိုလို့စောင့်နေတယ်တဲ့ခေါ်မှာပါဒါပေမဲ့လို့ဒုတိယနိဗ္ဗာန်တတိယနိဗ္ဗာန်ကနက်နဲခက်ခဲသွားတယ်အခြေခံတွေပိုင်သွားမှနားလည်မှာအတန်တန်နဲ့စောင့်လည်အောင်၄၅၆ရက်လောက်နာပြီးလို့ယုံနာခန္ဓာအကြောင်းကြီးညက်သွားရင်ကျန်တဲ့နိဗ္ဗာန်ကိုဆက်ဟောမယ်ဟောတဲ့အခါမှာနားဝင်အောင်ဟိုအဲ့ဒီဒုတိယနိဗ္ဗာန်ကိုရဟန်းသွားတဲ့ပုဂ္ဂိုလ်ရဲ့ဇာလံနဲ့တွဲဟောမှပို့သဘောပေါက်တာဒီတန်းပြောရင်တိတ်တဘောင်းပေါက်ဘူးတက်လည်းနဲ့နားထောင်လိုက်အဲ့မှာအခုသူတို့ဆက်ကြဆိုဆိုတော့အဲ့ဒီဇာယုလေးပြန်ကြည့်လိုက်မနေ့ကကြံခဲ့တဲ့ဟာလေးအာဝိနေဘောဂယုရှိပါတဲ့ပြန်ကြည့်ဟိုအသက်တွေလည်းပါတယ်နည်းနည်းပြန်ပြောပေးမယ်အာဝိနေဘောဂယုဆိုတာမြန်မာလို့ဆိုရင်ခွဲခြား၍မရကောင်းသောရုပ်တက်ရှိပါတဲ့လက်ရှိတမဲ့ဘယ်နေရာမှာဖြစ်ဖြစ်ဒီရုပ်တက်ရှိပါရှိတယ်တဲ့လက်ဆိုလက်ပထဝီအာဘောဤသောဝါယောဟောနကန္တရတဩဇာသုံးပေါင်းဆိုမယ်အဝိနည်းဘောကောက်ရှိပါလို့ခေါ်တယ်။မင်းကအချင်းချင်းပြတယ်ပထဝီတက်ဟာမာတဲ့သဘောနဲ့ပြောတဲ့သဘောလေးပထဝီတက်လို့ပြောတာမြေကြီးတွေပြောတာမဟုတ်ဘူး။အာဘောဆိုတာရေတွေပြောတာမဟုတ်ဘူး။ထောက်ကန်တဲ့သဘောလှုပ်ရှားတဲ့သဘောလေးပြောတာ။အေးနောက်ဖွဲ့စည်းတဲ့သဘောယူစည်းတဲ့သဘောလေးပြောတာ။ဒီသောဆိုတာပူသဘောဤသဘောရင့်ကျက်လာတဲ့သဘောလေးပြောတာ။ဝါယောကထောက်ကန်သဘောလှုပ်ရှားသဘောလေးပြောတာ။ကိုနာတ္တဆိုတော့မြင်ရတဲ့အဆင်းလေးကိုပြောတာကန္နာတ္တကအနှံလေးကိုပြောတာယတ္တတ္တကအစာအစာကိုပြောတာဩဇာကအဆင်းနဲ့အဆေးတနည်းရုပ်ဟောင်းချုပ်တဲ့နေရာမှာရုပ်တဲ့အစာထိုးတဲ့တတ်သဘောလေးကိုပြောတာအဲ့ရုပ်တဲ့ရှိပါဟာတကယ်ရှိတဲ့တရားပါသရှိတတ်မဲ့အားလုံးကိုတေချာစစ်ဆေးကြည့်လိုက်လို့ရှိရင်ဒီတက်ရှိပါနာရှိတဲ့ကျန်တာဘာမှမရှိဘူးအဲ့ဒါကိုအခုစာတွေပြီးတော့ငါတွေဖြစ်အောင်ခန္ဓာတွေဖြစ်အောင်ယောဂီတွေကိုပြပေးမယ်ဒီရုပ်တက်ရှိပါနာရှိပြီးတော့ယောဂီတို့အရင်ကထင်ခဲ့တဲ့လူခွေမြင်းစင်တောတောင်ရင်းမြစ်သမုဒ္ဒရာနေလနက္ခတ္တာတွေမရှိပုံပြောမလို့ခေတ္တကအမားကြားနေပြီအဲ့တော့ဒီအမားကြီးကဟိုလင်းဘဝတော်တော်ခဲရင်းနေတယ်။ဒါကြောင့်ဝိပဿနာဆိုဆိုကတရားနည်းနဲ့မဟုတ်ဘူးမလုံလောက်လို့အပေါ်ရန်နားထောင်ကောင်းလို့ဟောလို့တော့ရတာပေါ့။တရားဆိုတာအလဟောနဲ့အရာဟောလို့နှစ်မျိုးရှိတယ်။အလဟောဆိုတာဟိုနားထောင်ကောင်းအောင်လေးပေါ့နော်။ဟိုပါးပါးလေးလောက်ထည့်တာပေါ့ဝိပဿနာလေ။ဒါအလဟောပဲ
คุณว่าอายาห์อดีห์ก็หอบไปเช่นนั้นถ้าจะเชื่อยุบดอกคุดีเดียได้เราถ้าจะบอกเนี่ยเสียเราจะได้รับถ้าสรุปจริงดีลูกอายาห์ก็ส่วนดีเจ้าอย่างเดียวไม่ดีลูกก็ไม่ยาวตีมาก็ยาวมาถ้าจะพ่อเนี่ยจะอบูโลไม่เช่นเนี่ยถ้าที่ตีมาโอ้จริงๆเนี่ยปรมาก็ตีมาโยนเอาตีมาโยนเอาตีมาขานางาบาตีมาขานางาบาตีมาอารณาเสนบาทัศจีบาปริตาตัวมาเองาเสนบาทาริอคุณจวนเชนาอาริปีบาไปมาลิติสาลิบาวพิจารณาได้แต่ดีกว่าละนั่นสาวพิจารณาได้อารมณ์พิจารณาได้แล้วคู่การโยกิโดฮาราโกเมงลาซีธรรมายุงดุมขโอุละขอได้ธรรมายุงไม่ท้าบาธรรมายุงดุขอได้เออလူပိနည်းနဲ့အလွယ်နည်းမှတ်ဖို့နှီးပေးထားတယ်လောကမှာတကယ်ရှိတဲ့တရားကဘဏ္ဍပါ၄ပါးပါတယ်တော့စေစေတသိက်ယုတ်နိဗ္ဗာန်အဲ့ဒါနဲ့တိုက်ထားတရားမေးလိုက်တဲ့အခါမှာတကယ်ရှိတဲ့တရားဟုတ်ရှိတဲ့တရားဟုတ်မဟုတ်မေးတဲ့အခါမှာဒီ၄ပါးတဲ့ထည့်ကြည့်လိုက်ဒီ၄ပါးတဲ့မပိုင်အဲ့ဒါတကယ်မရှိတဲ့တရားလို့မှတ်ရမယ်นี่ปัญญาหลุมาปัญญาสู้ไม่ရှိဘူးစိတ်ဆိုရင်ရှိတယ်စေတသိက်ဆိုရှိတယ်ယုတ်ဆိုရှိတယ်နိဗ္ဗာန်ဆိုရှိကဲဒီဓမ္မယုံမှာစိတ်စေတသိက်ယုတ်နိဗ္ဗာန်၄ပါးတဲ့ပါရဲ့လားမပါရင်ပရမတ်လားปัญญาปัญญาဆိုရှိတယ်တရားလားမရှိတယ်တရားလားမရှိဘူးဒါဆိုဘာဖြစ်လို့ဓမ္မယုံလို့ခေါ်လဲဆိုတော့ဟိုကဘာပေါင်းများစွာကအခုလို့ခင်တွေကားတွေထုတ်တွေရောက်တွေတိုင်းတွေမြားတွေလှုပ်ထားမယ်အမြဲတမ်းဒီမှာတရားနာကြသီလယူကြမယ်ဆိုတာဓမ္မယုံလို့မှတ်သို့မဟုတ်အိမ်လို့မှတ်သို့မဟုတ်ကျောင်းလို့မှတ်နာမတက်ခဲ့တာကပြဉ္ညာလို့ခေါ်တယ်ဒါကစာလို့သိပါတာပေါ့ကဲငါလို့လက်တွေ့သိအောင်ကဲဟောဒီမင်္ဂလာစေဓမ္မယုံတစ်ခုစီပြန်ဖြတ်ပြီးတော့ပုံလိုက်လေတိုင်းတပုံထုတ်တပုံရောက်တပုံတိုင်းတပုံမြားတပုံအခင်းတပုံအကားတပုံအမိုးတပုံပုံလိုက်စမ်းတခုစီရှောင်းပြီးတော့ကန်ပြီးတော့မေးကြည့်ရမှာတိုင်းကိုကန်မေးကြည့်လိုက်မှာပေါ့ဒါတိုင်းလားဓမ္မယုံလားဆိုဘယ်လိုဖြစ်မှာတိုင်းပဲအမိုးတွေအခင်းတွေထုတ်တွေရောက်တွေတိုင်းတွေမြားတွေထိုးလေးလကောင်မေးကြည့်သူ့နာမည်နဲ့သူ့ပဲအဲ့ဒီဓမ္မောင်းဆိုတာရှိကိုမရှိတော့အဲ့ဒီထုတ်တွေရောက်တွေတိုင်းတွေများတွေအကားတွေအခင်းတွေအမိုးတွေအလုံးပေါင်းထားတာကိုပဲဓမ္မယုံသုံးဖို့ကြောင်းသုံးဖို့အိမ်လို့သတ်မှတ်တာရှိဘူးဒါသလိုချင်းထုတ်ရောက်တိုင်းများတိုင်းနေကြည့်လားဒါလည်းပြညာပဲမရှိပါဘူးတေချာရှာကြည့်ကဲတိုင်းတစ်ခုလုံးဂိုင်းကြည့်ပြီးတော့ဘယ်နေရာကိုတိုင်ခေါ်မလဲဆိုခေါ်လို့ပုံမရနာမည်ပဲဒါဆိုရင်ဘာတော့ရှိလဲတဲ့အဲရုပ်တက်ရှိပါတော့ရှိကျဲတဲ့နေရာကန်ကြီးရုပ်ရက်ရှိပါအကုန်တွေ့တယ်။ဒါအဲ့ဒီတိုင်ကိုပဲကြည့်။ကန်ကြီးလက်လို့ရှိရင်မာတဲ့သဘောလေးမတွေ့ဘူးလား။အဲ့ဒါပထဝီဓာတ်။ဗာဓာတ်။ရှိတယ်ဟုတ်တယ်မဟုတ်လား။ဘယ်နေရာကန်ကြီးမာသဘောတွေ့တယ်။တန်ကြီးကပထဝီဓာတ်မဟုတ်ဘူးမာနေတဲ့သဘောလေးကပထဝီဓာတ်အဲ့ဒါရှိတယ်။တခါဒီတိုင်အလုံးကြီးဖြစ်သွားအောင်တစ်အမုံကလက်စည်းပေါင်းများစွာကိုဖွဲ့စည်းပေးထားတာဖွဲ့စည်းပေးလို့တိုင်အလုံးကြီးတိုင်လေးတောင်ကြီးပေါ်လာတာအဲဒါကြောင့်ဒီတောင်မှာဒီတိုင်ကြီးမှာဖွဲ့စည်းတဲ့အဘောတရားမရှိဘူးလားရှိတယ်အဲ့ဒါအရှိတရားနောက်ဒီတိုင်ကိုင်းပူတဲ့သဘောအေးတဲ့သဘောတခုမတွေ့ရဘူးလားတွေ့ရတယ်အဲ့ဒီပူတဲ့သဘောအေးတဲ့သဘောဒီသောတာရှိလို့နှစ်ပေါင်းများစွာကြားတဲ့အခါဒီတန်ကြီးကဆွေးပြီးတော့ပြည့်စည်သွားတာဟုတ်တယ်မို့လားတဲ့မဲ့ကြတော့ဆွေးတယ်တက်ရှိကြတော့အိုးတယ်နားတယ်သေးတယ်အတူတူပဲအဲဒီသောတာကလောင်တာယောဂတုကမတိချလို့ဒီယုတ်တခန္ဓာကြီးတောင်းလိုက်ပြီဆိုတဲ့ကကိုယ်တက်မဲ့ဒီသောတာကတခါတည်းပါပြီးစားဒီသောတာကတတ်တာ तू ကအိုအောင်လောက်တာ तू ကနားလောက်တာ तू ကသေးအောင်လောက်တာအဲ့ဒါပြင်ပကဘေးဒါမှလည်းရှိတယ်အခုဣဇ္ဇတကုခန္ဓာမှလည်းရှိတယ်
နောက်တစ်ခါဝါရောတဲ့ထောက်ခံတဲ့ဘောတရားမှာရှိတယ်ဒီတန်ကြီးတွေခံထားလို့အမိုးတွေအကားတွေဘာတွေဟာပြိုပြီးတော့မကြတာမှတ်နေတာအဲ့ဒါထောက်ခံတဲ့ဘောလို့ခေါ်တယ်ဥဒ္ဒဇဝါရောတက်ပေါ့ရှိတယ်ဒါဝါရောတက်အစ်စ်အဲ့ဒီစက်တဲ့မှတ်ရမှာကတချို့ကအလိုပေါ့ယဟန်တို့တော့ပြန်လာမိုးတဲ့အခါမှာဟိုမတချို့ပဲထားရင်လေသူစပယ်နေထွက်လာတယ်ခြေတက်လည်းထွက်လာတယ်ရိတ်ပြရတဲ့အခါကိုယ်ဝင်ကြတာပြောတာအမလီအဲ့ဒီဘုန်းကြီးကယဟန်နာနေမှာစပယ်နေထွက်လာတယ်ခြေတက်လည်းထွက်လာတယ်ဆိုပြောကြတယ်ယဟန်နာနဲ့ခြေတက်လည်းထွက်တာစပယ်ထွက်တာနဲ့မဆိုင်ပါဘူးဘဇုခန္ဓာကိုယ်ပဲထားထားခြေတက်လည်းထွက်တယ်စပယ်လည်းထွက်တယ်ဘာဖြစ်လို့လဲတဲ့အဲ့ဒီဥဒ္ဒဇခန္ဓာမှာဥဒ္ဒဇဝါရောက်တက်ခြင်းရှိတာ ਉਹ ဥဒ္ဒဇဝါရောက်တက်ရှိတဲ့အတွက်ကြောင့်လက်တက်ရှိတဲ့တွေကထွက်တယ်စပယ်နေရာထွက်တယ်ဘာမှမထူးဆန်းဘူးအဲ့ဒါတစ်ခုနဲ့အရိယာလို့တတ်မှတ်လို့မရဘူးလို့လည်းမှတ်သွားပေါ့နောက်တစ်ခါအဋ္ဌိတန်ကြီးကိုလှန့်ကြည့်မမြင်ရဘူးလားအဲ့ဒါဟောနာတက်လို့ခေါ်တယ်ဘာတက်တယ်အေးရူပါယုံလည်းခေါ်တယ်အစင်းယုံလည်းခေါ်တယ်မြင်ရတဲ့အစင်းတက်ကန္တာတဲ့ဒီတန်လေးကိုနမ်းကြည့်တော့ရောမနမ်းတဲ့ခုမတွေ့ရဘူးလားအဲ့ဒါအနံ့ယုံပဲရှိတယ်ဟိုတန်ကြီးကအနံ့ယုံမဟုတ်တော့နမ်းတဲ့သဘောလေးအနံ့ယုံလို့ပြောနေတာယန္တာတဲ့အဲ့ဒီတိတ္တဇာလည်းယန္တာပေါ်တာပဲချိုးချင်းဆက်ငံဖန်ခါမှရတာမဟုတ်ပါဘူးရှားပေါ်တိန်ပေါ်လာတဲ့ဓာတ်တစ်မျိုးကိုဒါယသဓာတ်လို့ခေါ်တာယသဓာတ်ရှိတယ်။နောက်ဩဇာအစီနဲ့အစီလည်းရှိတယ်။သူယောဂီတွေကတော့လူပုဂ္ဂိုလ်ဆိုတော့ဒါတွေမစားလို့ကဲခြတွေကြတော့အဲ့ဒီအသားတွေစားပြီးတော့အသက်မရှိဘူးလား။ဒါဆိုခြတွေရဲ့ဟိုရုပ်ဟောင်းချုပ်တဲ့နေရာမှာရုပ်တွေအစားထိုးပြီးတာဒီတိသားထဲမှာပါတဲ့ဩဇာဓာတ်ယသဓာတ်ဆိုတာမတင်ရှားဘူးလား။ဒါကြောင့်ပါတယ်။โอ้ဒါဆိုလို့ရှိရင်တကယ်အရှိတရားကဓမ္မယုံမဟုတ်တော့ပါလားရုပ်တက်10ပါပဲပါပဲရှိဒီပုံအခုပြတဲ့နေ့တိုင်းပဲထိုရောက်တိုင်းများအကုန်လုံးပေါ်လျှောက်စေခြင်းရုပ်တက်10ပါမှတပါတခြားတွေ့အောင်မလားအဲ့လိုသိရမှာဒါကပြင်ပကဟာတခြားတောတောင်ရေမြေဆအဲ့တိုင်းပဲစစ်ကြည့်လိုက်ကျန်တဲ့ပြင်းရတဲ့အကုန်ပျောက်သွားလိမ့်မယ်။ဒါအကျန်သာမိမိခန္ဓာလည်းပြန်စစ်လေ။ဒါယောဂီတို့ခုတရားဟောဖို့တရားနာဖို့အလုံးတို့ကိုဘဝကဘာကဘေးကလေးတွေသတ်မှတ်ထားတာကလူတဲ့။ဘယ်လိုသတ်မှတ်ကြ?လူလို့သတ်မှတ်ကြ။ဒါဆိုရင်လူကဘယ်ဟာကိုခေါ်မလဲဆိုပြီးတော့အဲ့ဒီလူကိုပဲကဲခြေလက်ခေါင်းကိုပိုင်မေးလူမရှိတော့ဘူးခြေလိုဖြစ်လက်လိုဖြစ်ခေါင်းအကုန်လျှောက်ဖြစ်မှာပဲပေါ့မကျေနပ်ဘူးကွာ32ပုံပုံလို့လျှောက်မေးပေါ့ဇပင်အမွေခြေလက်လက်တွေအကုန်လျှောက်ပုံတဘုံကြီးကန်းဟန်ပြီးတော့မေးကြည့်လိုက်သူ့နာမနဲ့သူ့ပဲပြဉ္ညာနာမတိတိထွက်ထွက်တယ်လူဆိုတာမတွေ့ရတော့ဘူးဘယ်တွေ့မလဲရှိမှမရှိပဲနဲ့ဓမ္မဟောဆိုတာမရှိပါဘူးထိုးရောက်တိုင်းမြတ်အမိုးအကားတွေပေါင်းထားလို့နော်ဒါတမူကပေါင်းထားတဲ့အတွက်ကြောင့်တမူကပညာကိုကြည့်ပြီးတော့ဓမ္မကိုခေါ်သလိုပဲအခုလည်းပဲလက်တွေခြေတွေကိုယ်တွေခေါင်းတွေစပင်းတွေအကုန်လုံးပေါင်းထားတာကိုပဲလူလို့သတ်မှတ်ကြတာနာမည်တက်ကြတာနာမပညာလက်ခေါ်လို့ရတာပေါ့မရှိဘူးတဲ့လူမှမရှိယောက်ျားမရှိမိန်းမမရှိငါမရှိသူမရှိဘာမှမရှိဘူးအဲ့ဒီဉာဏ်ကိုလေမိမိဟိုတန်တရာအစဒီလှမ်းပြီးတော့ဒီဝိပဿနာဉာဏ်နဲ့ကြည့်လိုက်ယုံနာနဲ့တွေ့လိုက်မယ်နော်ယုံနဲ့10ပါးပဲတဲ့တိတယ်နန္တာပဲတခါဒီကနေ့တန်တရာအဆုံးဒီလှမ်းကြည့်လိုက်ယုံနဲ့10ပါးရဲ့တိတယ်နန္ရဲ့ဒါပဲအညာတကဖြန့်32ပုံအကုန်ကြည့်အကုန်အောင်ဒီ32ပုံအကြမ်းပြန်ပုံကြည့်အောင်
ပါပဲရှိလဲဆိုတာသိအောင်သုံးသက်ဘုံပထမဆုံးဥစဉ်တို့နော်ဟိုအပေလေးဘုံလူဘုံနှုတ်မြမဘုံ၄မျိုးပေါ့အဲ့ဒီမှာဒီဘုံ၄မျိုးလုံးပေါ့နော်တတ်မဲ့အရာတွေကိုရုပ်တက်တတ်မဲ့အရာတို့ရပါတက်ရုပ်တက်ဒီလူတွေနေတဲ့ဘုံတော်တော်ရင်းမြေတွေနေတဲ့ပြမားတွေအပေဘုံသားနေတဲ့တော်တော်ရင်းမြေအလုံးကိုဒါအာယုဘုံမတိတက်တဲ့သဘောတရားရှိတဲ့ရုပ်တက်မှုသူ့ကိုတဘုံပေါ်လိုက်ပါတဲ့စုလိုက်သူ့ရံပေါင်းလိုက်တာရုပ်တက်တဘုံမဲ့ရတယ်ဒါကသက်ရှိဖြစ်တဲ့အပေဘုံသားလူနဲ့ပြမားတွေကြတော့ရုပ်နဲ့နံတွဲတော့ခွဲပလိုက်တယ်နံတရားကိုနှုတ်လိုက်ပြီးတိချခွဲလိုက်ပြီးဆိုတာနဲ့ပြန်တဲ့ဟာတွေကဘာမှအောင်မသိတဲ့ရုပ်တက်အလောင်းတွေပဲခြံအဲ့ဒီအဘေဘုံသားအလောင်းလူအလောင်းနတ်အလောင်းမြမအလောင်းအားလုံးစောစောကနော်တောတောင်ကြီးမြေဆိုတဲ့ရုပ်တက်ထဲမှာသွားပေါင်းထည့်လိုက်အာယုမသိတဲ့ရုပ်တက်ချင်းတူသွားတာဘယ်လောက်ပဲပေါင်းတက်တဲ့ရုပ်တက်တဘုံကတဘုံမရပြီးတော့အောင်သိတဲ့နန္တရားချင်းတကပေါင်းလိုက်တော့နံကလည်းနံမဲ့ရကျန်တာဘာမှမတိုးပါဘူး။ဒါယောဂီတို့30တဘုံပေါင်းလိုက်တာကုန်သွားပြီ။ယုံနဲ့နံမဲ့ရှိပါတယ်။ဘာနဲ့ပါပဲရှိ။အဲ့ဒါပဲ။တရားလုံးမှာဆိုအဲ့ဒီကနေစသိရတာ။ဒါအခြေခံအကျဉ်းစားဒိဋ္ဌိခွာပေးတာ။နောက်စက်တိုက်တကားတဲ့အရေးတကြီးခွာပေးရအောင်မှာကတတ္တတဒိဋ္ဌိပါဒိဋ္ဌိတတ္တတဒိဋ္ဌိငေဂုတ္တကရမှာလည်းပါတယ်နောက်အာထသလနိဒကရမှာလည်းပါတယ်အဲ့ဒါပါလဲဆိုတော့ဟိုတတ္တတဒိဋ္ဌိဒီဒိဋ္ဌိဟာတဲ့ဥစ္စရဒိဋ္ဌိလည်းပဲအတူတူပေါ့လေနှစ်ခုလုံးပေါ့အဲ့ဒိဋ္ဌိတွေတို့ဟာဟိုသိချာအတိနဲ့မကွာသေးဘူးဆိုရင်ဒီဒိဋ္ဌိတန်းလည်းရှိမယ်ဆိုလို့ရှင်ရဲ့ねမညာဖွညာနဲ့မရနိုင်ဘူးတဲ့မက္ကဝရဏဒီလိုဖွင့်မက္ကိုတားတယ်နတ်တကဝရဏတဲ့နတ်ပြည်နတ်ချမ်းသာကြမတားပါဘူးဒီယုံနံဒီခန္ဓာကိုမြဲတယ်လို့အယူမှားတာတတ္တရဒိဋ္ဌိမြဲတယ်အယူမှားတာဗာဒိဋ္ဌိတတ္တရဒိဋ္ဌိဟာသိရင်ပြတ်တယ်နောက်ထပ်မှဖြစ်တော့အယူမှားရင်ဥစ္စေတာဒိဋ္ဌိဒါကတော့ဘုရားဘာသာတွေမှာဥစ္စေတတိမရှိဘူး။ဘာရှိတယ်လဲဆိုရင်တတ္တတဒိဋ္ဌိရှိ။ဘာရှိကြ။ဆိုကြပါစို့ကဲ။ကျောင်းမိုက်ဝိတ္တကတည်သွားတယ်။ဘုနှက်ပြီမှာနှက်သိမရှိဘူးနှက်စည်းစိမ်ခံစားရတယ်။အဲ့ဒါကိုဘုရားဘာသာတရားမှာ99ကဘယ်လိုယူဆလဲဆိုရင်ဩဝိတ္တခရဲ့လူဘဝလူခန္ဓာယုတ်ခန္ဓာကြီးပြည့်ကျန်ပြီးတော့နံလေးရတော့နတ်ပြည်ရောက်ပြီးတော့နတ်သမီးဖြစ်တယ်အဲ့လိုယူဆတာအဲ့လိုပဲယူဆတဲ့အများအားဖြင့်အဲ့ဒီယူဆဟာတတ္တရဒိဋ္ဌိတွေပါတယ်ဘယ်အရာကိုတတ္တရဒိဋ္ဌိဆွဲလိုက်တယ်ဆိုတော့နန္တရားကိုသူကမြဲတယ်ယူဆလိုက်တာလေဝိသားကကြောင်းမိုက်လူဘဝကရှိနေတဲ့အောင်သိတဲ့နန္တရားလေးကမပြတ်ဘူးသူ့ငွေတွေကဝိတာခရဲ့နာဒီနာမဲ့ဟောတေတော်လည်းမပြည့်ဘူးဝိတာခရုပ်ခန္ဓာကြီးပြည့်ပြီးတော့နာလေးရက်နှစ်ပြင်းမှာနှစ်သိမိဖြစ်တာဆိုရင်တော့သွားရောအဲ့ဒီအတိအမှရှိတယ်ခင်ဗျာဝိပဿနာဘလောက်နာနာဘလောက်ကြီးကြီးတရားမရတော့ဘူးမက်ကိုတားတယ်တဲ့ဒါကြောင့်သူ့ကိုလည်းစောစောစီးခွာအခုခွာပေးမှာအဲ့ဒါလုံခဲ့တဲ့ဥစဉ်၄၆နှစ်လောက်ကတော့မြန်မာခါစံတော်မဂ္ဂဇင်းမှာဥစဉ်တို့အနောက်တိုင်းမှာမေခွန်များဆိုတဲ့ခေါင်းစဉ်နဲ့ဥစဉ်ဆောင်းမတဘုတ်ရေးဘူးတယ်။ဒါမလို့အဲ့ဒီတော့ခွာနေကဥစဉ်ကဟိုတီကာကျော်ကျန်းကိုကြည့်ရတာ။အခုတော့အဲ့ဒီခွာနေကိုအားမရတော့ဘူး။ဒါကြောင့်အဲ့ဒီခြေရဟာကိုမပြောတော့ဘူး။နောက်ထပ်တိတဲ့နီးလျာပိုကောင်းတယ်။ဟိုလူတွေဟောတာဆိုတော့လူပုဂ္ဂိုလ်တွေအသုံးပြုတဲ့အရာဝတ္ထုနဲ့ဟောတော့ပိုရှင်းတာပေါ့။အဲ့ဒါဥစဉ်ကငွေပို့တဲ့ဥမာနဲ့ဒိဋ္ဌိကိုခွာပေးမယ်တေချာနာတော့အရေးကြီးလို့မို့ဒါလေးရှင်းပါယောဂီတို့အဲ့ဒါမညံဖူညာရဖို့လေအဲ့ဒါမတ္တဖူတိုင်ပြုတ်သွားပြီးတော့မှတ်လိုက်တော့ညံထဲမှာရှင်းသွားရင်ပေါ့အဲ
ဥစဉ်ကရဟုတ်ရန်ကုန်ကနေပြီးတော့မန္တလေးကဥစဉ်မေတော်ကြီးရှိကိုတထောင်တန်ဆယ်ရွက်ငွေတထောင်ဘန်းနေလွှဲလိုက်တယ်ဒါမဲ့လို့မေတော်ကြီးရှိကြတော့900တန်အရွက်20ရောက်သွားတယ်အဲ့တော့ဥစဉ်ဒီကနေပို့လိုက်တဲ့တထောင်တန်ဆယ်ရွက်ဟာမေတော်ကြီးရှိကိုပါသွားရဲ့လားမပါဘူးဟိုမှာဘာတန်နေရောက်သွားတာတိကျတယ်တကယ်လည်းဟုတ်တယ်ဒီကဥစဉ်လွှဲတဲ့ငွေကိုဒီဘန်းလူတွေဟိုပို့ကုန်ပို့ဒီမှာသူတို့တင်ထားပြီးတော့မန္တလေးဘောင်ကိုဖုံးဆက်တာလေမတော်ရင်တော်တဲ့ရင်ကိုဟာတက်တောင်းထုတ်ပြီးလဲဟိုလည်းသူတို့ရှိတဲ့920ထုတ်လဲဒါပဲလုံးဝပါမသွားဘူးထုတ်တူပါပဲတဲ့နော်ဝိတာခာကျောင်းအမကြီးရဲ့လူဘွားကဖြစ်တဲ့ရုပ်ရောနံရောဟာနှက်ပြီကိုတခုမှပါမသွားဘူးအဲ့လိုပြန်သားပါလို့လည်းမရယောနံယောဟာဒီနေရာဖြစ်ပြီးတော့ဒီနေရာမှာတင်ပြတ်တာအဲ့လိုညံထဲမှာပြတ်သားလဲဩငါတို့မှာ32ပုံကြည့်တော့ယုံနဲ့နံမယ်ဒီကရှိတဲ့ယုံနဲ့နံကအခုဖြစ်အခုပြဲဟိုကိုကုံပြောမယ်စကားနှလုံးပြောတဲ့အခါမှာပထမတစ်လုံးပြောတဲ့ချိန်မှာဖြစ်တဲ့ရုပ်တွေနဲ့နေရာအဲ့ဒီပထမအလုံးမှာတင်ပြတ်သွားတာဒုတိယစကားလုံးပါမလားဒုတိယစကားလုံးကနောက်ဘဝလို့ပြောမှာပေါ့နော်နောက်ထပ်ဘဝတည်းခန္ဓာတည်းယုံနံတည်းနဲ့ပြောရတာအဲ့တော့စကားနှလုံးပြောတဲ့အချိန်မှာတောင်းပထမစကားလုံးမှာဖြစ်နေတဲ့ရုပ်တည်နံနေရာဒုတိယစကားလုံးပါမလာရင်ကဲစဉ်းစားစမ်းဒီဘဝကရုပ်တည်နံနေသေးပြီးတဲ့နောက်နောက်ဘဝပါနိုင်ပါမလားအဲ့လိုသိရမှာဝိပဿနာသမားကဒီခုမှပါမသွားဘူးဒါဆိုမပါပဲနဲ့ဟုတ်လားဟိုဆက်ပြောမှာကဟိုဥစ္စဒတိပြုတ်ကံပေါ့နော်ဟိုအဲ့လိုသူကတိလိုက်သက္ကနာတိပြုတ်သွားတယ်ဒါကဥစ္စဒတိပြုံနည်းပြောပြမယ်အဲ့တော့တခါဒီကဥစ္စုံတို့တထောင်တန်ငွေဆက်ကိုဆယ်ရွက်ရန်ကုန်ကနေပို့ခြင်းဆိုတဲ့အကြောင်းမရှိဘဲနဲ့ရောမန္တလေးမှာ900တန်အရွက်20ရောက်ခြင်းဆိုတဲ့အကျိုးတရားဖြစ်ပါမှာဖြစ်ပါမှာဟောအကြောင်းအကျိုးကြဆက်ဆက်မှုမရှိဘူးလားအဲ့ဒီတိုင်းမှာပဲတဲ့ဝိပါခာကြောင့်အမကြီးလူဘဝတုန်းကကြောင်းနေဆောက်လူခဲ့တန်းခဲ့တဲ့ဒါနသီလကုသိုလ်ဆိုတဲ့အကြောင်းကြောင့်နှစ်ပြည်မှာနှစ်သမီးဆိုတဲ့အကျိုးသွားဖြစ်တာအကြောင်းနဲ့အကျိုးတော့ဆက်သွယ်မှုရှိနေတယ်အဲ့လိုနားလည်လို့ရှိရင်အာသိရင်ပြတ်တာပဲလို့ရုပ်တည်နန်းနဲ့အကုန်ပြတ်တာပဲလို့ဆိုတဲ့အယူမှားတဲ့ဥစ္စရာတကြီးပြုတ်သွားတယ်ယောဂီများကြီးအဲ့ဒါသိပြီးမှကျန်တဲ့တရားတွေဆက်လို့ရတာဒါကြောင့်အခုချက်ချင်းပဲဒီဒိဋ္ဌိကိုခွန်လေးကိုပြောပေးတာအခုဒါဆိုယောဂိတို့ကအကျဉ်းစားအဖြစ်32ပုံလုံးမှတိသွားပြီဘာနဲ့ဘာပဲရှိယုံနဲ့နံဒါပဲနော်အာယုံမတိတဲ့ယုံနဲ့အောင်တိတဲ့နဲ့အဲ့ဒါပဲရှိတယ်ကျန်တာဘာမှမရှိဘူးလို့ဉာဏ်ထဲမှာရှင်းထားပါစေကဲအဲ့လိုယုတ်လို့ဉာဏ်ထဲမှာရှင်းလဲသွားပြီနောက်32ဘုံလုံးတို့စမ်းစစ်ကြည့်တဲ့အခါမှာယုံနဲ့နံမယ်ကျန်တာဘာမှမရှိလို့တည်သွားရင်အခုရှေ့ကိုတက်ကြရအောင်ရှေ့ကိုတက်မယ်ဆိုရင်ပထဝီဓာတ်အခြေပါခြေတဲ့ပထဝီဓာတ်အခြေတည်ရမယ်အခုအချင်းမှပြောရသေးတာပေါ့အဲ့တော့ပထဝီဓာတ်ဆိုတာကောင်းစီလေးပါပြီးသားမာသဘောနဲ့ပျော်သဘောတဲ့ဘာနဲ့ပါအဲ့ဒီမဟာသဘောနဲ့ပျော်တော်လေးရရှိပြီးတော့ဉာဏ်နဲ့ပြည့်ညက်တွေကမရှိပုံကိုလက်တွေ့ပြရအောင်ခေါဒီမှာဦးဇင်းတို့ကဏ္ဍတာကြီးနိုင်ကြီးနဲ့လောက်တာအဲ့တော့ဒီကြီးနိုင်လေးကိုလက်ဝါးပေါ်တင်ပြီးတော့ဒါပါလေးလို့မရင်တွေ့တယ်များလူတန်းကကြီးနိုင်လို့ပဲဖြေကြမှာပါအဲ့ကြီးနိုင်ကိုထီကြည့်တို့ကြည့်လိုက်ရင်လည်းမားတဲ့သဘောလေးမတွေ့ရဘူးလားတွေ့ရပါဘူးဗျာတွေ့ရတယ်အဲ့တော့မိကုံထုတ်ออกมาပေါ့ကြီးနိုင်ကိုစမ်းကြည့်လို့မားတဲ့အခါမှာအဲ့ဒါဘယ်သူကမားတာလဲလို့မိကုံထုတ်ออกအဲ့လိုထုတ်လို့ရှိရင်ယောဂီမြတ်ကြီးဒ
တရားမသိတဲ့အန္တပုထုဇဉ်များကတော့လေကြီးနာရေးကမာရလို့ပဲဖြေမှာသူတို့ကပထဝီတဲ့ရဲ့မာတဖို့ကြားမှမကြောက်ဘူးပဲ ਨੇ ဒါကြောင့်မြတ်စွာဘုရားရဲ့ပါဠိတော်မှာအများတန်းပါတဲ့သုတ္တဝအရိယာသာဝကောဘယ်လိုပါတယ်အဲ့ဒါဗုဒ္ဓအများတန်းအင်္ဂုတ္တမှာဆိုဟိုသုတ္တန်ဒီပါပါတယ်မြန်မာလိုဆိုရင်ဟိုဘောသုတ္တရှိတဲ့အရိယာရဲ့တပည့်တို့တို့ဒီတရားတွေမနိုင်ဘူးသူတာလည်းမရှိဘူးအရိယာတပည့်လည်းမဖြစ်နိုင်တော့ဘူးဒါကြောင့်ဒီတဲ့ဓမ္မတည်းဆိုတာမနာခြင်းလည်းပေးနိုင်ရတယ်သူတာရှိသွားတာပေါ့အဲ့တော့အဲ့ဒီပထဝီတက်ကအခုမေးကြည့်လိုက်တော့ဟောဘဇူကမလည်းဆိုတော့အဲ့ဒီအရိယာတပည့်မဟုတ်တဲ့အန္တပုရိသေကကြီးနိုင်ရေးကမာတယ်တဲ့ဒီတဲ့တွေဗုဒ္ဓမတ်တွေနာကြားထားသောနော်အရိယာသာဝကများတော့ပထဝီတက်ကမာတယ်အဖြေတူသေးရဲ့လားဘယ်တူမလဲအတိမမတူပဲနဲ့တို့တော်လည်းပဲဟိုကို့အယူနဲ့ကို့တော့မှန်တယ်လို့ပဲထင်တာဟိုညင်းလည်းညင်းမှာပေါ့အဲ့တော့ဟိုတကယ်ကိုတမတမကြတဲ့တရားသူကြီးကတော့လေယောဂီတို့တခါတည်းအရာအမှန်ကိုသူကတော့ဖြေရမှာပဲသူကတရားသူကြီးကဆုံးဖြတ်ပေးတယ်အန္တပုရိသေဖြေတာမှားတယ်တဲ့ကြီးနိုင်ရမှာမဖြစ်နိုင်ဘူးတဲ့ပထဝီတက်ကမှားတာပဲဖြစ်နိုင်တယ်တဲ့ဘာကြောင့်လဲဆိုလို့ရှိရင်လောကမှာတကယ်အရှိတရား၄ပါးစိတ်စိတ်တည်းရုပ်နိဗ္ဗာန်၄ပါးတဲ့ကိုတွင်းကြည့်လိုက်တဲ့အခါမှာကြီးနိုင်ဆိုတာမပါဘူးတဲ့ဒါကြောင့်ကြီးနိုင်ဆိုတာပြည့်ညက်ကြီးနိုင်ဆိုတာပါပါလိမ့်ကြီးညက်ဆိုတော့ရှိတဲ့တရားလားမရှိတဲ့တရားမရှိတဲ့တရားကြီးအဲ့တော့မရှိတဲ့တရားကဘယ်လိုလုပ်မှာမလဲပြီးရောအဲ့ဒါကိုအန္တဝုဒ္ဒနာလက်ခံလက်မခံပါဘူးသူကလက်မခံပါဘူးတဲ့ကြီးနိုင်ဆိုတာလူတန်းသိတယ်လူတန်းမြင်တယ်ဘုဇ္ဇံကြီးကြီးမာတာကြီးနိုင်ကြီးကမာတာလူတရားမှာမေးကြည့်လာ99ရာလုံးသုံးတရာလုံးကကြီးနိုင်ကြီးကမာတယ်ပဲဖြစ်မှာဘယ်သူဘက်ကမာလို့ဘုဆုံးမှာဖြစ်ဘူးဒါကြောင့်သူကပဲမှန်တယ်လို့ပြန်ညင်းမှာပဲအဲ့တော့ညင်းမှာပဲဆိုတော့ဟိုရှင်းစက်မသွားခင်လေးဘုဆုံးတို့ဘဝနဲ့ရှင်းရတဲ့နော်အတွေ့အကြုံလေးတခုပြောပြပါမယ်ဒီကလူငယ်များအတွေ့သင်္ကန်းစာတခုရစေခြင်းလို့ပြောခဲ့ပြီးဦးဇင်းကဘဝနဲ့ရတော့သူမြန်မာစီစီကြတော့မယ်ဦးဇင်းရဲ့အကြောင်းရေးတာလေမကောင်းတာတွေကများတယ်ရှောင်စေခြင်းလို့ပါမကောင်းတာတွေရေးတာကနော်ကောင်းတာကြဆောင်စေခုဟာအခုရှောင်စေခြင်းလို့ပြောပြတာဦးဇင်းငငယ်ကလေအငင်းတန်တယ်ဒါကိုအငင်းတန်တယ်အငင်းတန်လို့ငငယ်ကလေလူမုန်းလည်းများခဲ့အငင်းကလေဘာမှကိုမသိဘူးကိုရင်ဘဝတည်းကိုငင်းတာဟိုမနိုင်နိုင်အောင်ငင်းတာရေရူမရရင်လေကတောင်းကြိုက်ကိုညင်းတာပဲနိုင်ကျင်တာပေါ့ကိုကိုအဲ့လိုနိုင်ကျင်တော့မတော့မာနရဲ့အဲ့လိုမတည်ဘူးငါသူ့တည်းတည်တယ်ဆိုတော့မာနနဲ့ညင်းတာမာနကိလေသာကိုနေစေတာလည်းမတည်ဘူးအဲ့ဒါဘယ်ချမ်းမှကျွတ်လဲဆိုတော့ဟိုတောင်းတာရောက်မှကျွတ်တယ်တောင်းတာစားတဲ့နေ့ကျတော့ဘုရားစားတာဖတ်တယ်အဲ့မှာမှတ်မိတယ်ဟိုဟိုသူမနာတဲ့သူလည်းအခုတရားပြဆရာတော်ဖြစ်နေတယ်မြင်းကြံပါတယ်မတွေ့ရသေးဘူးငယ်တငယ်ချင်းတွေဒါကြတဲ့မျိုးတို့မျိုးကသူကထွက်သွားဦးစင်းကပြန်ဝင်ပေါ့နော်အခုထိကိုမတွေ့ရဘူးသူဘိုးတော်နဲ့ချစ်စင်းတို့ခေါ်ကြတယ်စိန်သူမနာလို့ခေါ်တယ်ဦးစင်းတို့ဒီဟိုဇာတနတ်တွေကလေဟိုအပြောင်းအနောက်တွေခေါ်တတ်တယ်အဲ့မှာဆိုအာစေနာသုံးပါဆိုနာမည်ကိုပြည့်ရောသူကအာစေနာချင်းတူတော့ကိုတော်တွေကဝိသေသနာမားကြတယ်ပထမအာစေနာကသူကဟိုခါကန်ကန်လူကလည်းပိန်နေတာအဲ့တော့အဖိုးကြီးနဲ့တူတယ်ဒါကြောင့်သူ့ကိုနာမတက်တဲ့အဖိုးကြီးအာစိန်နဲ့အဖိုးကြီးနဲ့တူလို့နောက်တော့ကကြတော့ကန်ဆိုတဲ့အာစိန်နာကဘုရင်တို့ရေတယောက်ခေါင်းဘောတက်ပြင်းတယ်လေအောက်လိမ့်ကြတယ်လိမ့်ကြတော့သူကဓာတ်ကြီးကိုလှမ်းဆိုလိုက်တာဓာတ်လိုက်ရောခေါက်ပတ်ပြီးတော့ဟိုဓာတ်မလိုက်နဲ့သူသေးမှာဓာတ်လက်ပြီးတော့ဓာတ်ကြိုးလှမ်းကြတော့သူကစနိုးမိုရှင်လေးကြလာတော့သေးတော့မသေးဘူးပေါ့ဒါမှမဟုတ်တချို့ကပတ်တော့ခါတဲ့သူတန်ရာကြီးအကြီးရသွားတယ်
ไอ้เด็กเลยหุ่นน้ำไม่ใช่เลยสันนิษฐานน้ำไม่ได้เด็กถ้าอาเสียเองจีบอกตัวมันได้เลยเด็กถ้าอาเสียเราจะพาตัวน้ำไม่ใช่จะเด็กอาเสียน่าจะพาเจียนได้เด็กไอ้กูเราจะการสวดตัวคุยอยู่ใกล้ขันเลยอะไรคุยแบบอย่างตัวเรากู้อะไรน้ำไม่ไปเลยจะเด็กคุยอยู่อาเสียกูเลยรู้ป่ะเช่นอุดมนาเด็กดูแต่เสียงดูมันน่ะตรงเวลาอาเสียงเวลาดูมันน่ะเลยขอไอ้มาอุ้งอ่ะบาปเยอะจังเลยสุดอะไรดูเลยเนี่ยเลี้ยดูจอมโยงอีจาระอุ้งโนดาสาเรมาอารมณ์พระพุทธดูเลี้ยบพระพุทธมั่งละพระพุทธวาเรสาเรมาดูเลี้ยบเฉยโอ้เดินนั่นตะคุมาเมียเอาก็อยากไปดูเจ็ดอ่ะป่ะโมซุยดีเวลาไปจีการันเมียดันบาดอ่ะอะไรอุ้งอ่ะดูเลี้ยบไปได้ดูมันอ่ะโมพูดเลยเลี้ยดูแต่ลานเนี่ยนะอันพอพูดดูเลี้ยฮะเลี้ยดูไม่เชื่อตัวเลยมั่วบุญเสียไปอ่ะดีด้วยสาดีพัดได้เลยดูเลยบ้างมั่วบุญตัวเลยมาอยู่ยังไงตัวโอ้ยยังไงเลี้ยงสุเลี้ยงนายอยู่อะไรเถิดเดี๋ยวเราลองเลี้ยดูไปเลยตัวเลยมันชอบอยู่เอาคนเลยเดี๋ยวอุ้งเส้นไหนใช่ไหมมาทานลูกสกัดเดียสาดลงลูกดีด้วยสาวเท่าทับยามาสุ้งเส้นไล่เสียดอกการเบาเนี่ยโอ้ยนั่นแหละตรงนั้นเราไม่ได้เบาเสียเส้นยืดออกไปจังบาดเลยไอ้เท่ามาเสียเส้นเด็กคนเด็กเอ็งเล็กเด็กเด็กข้ามาได้เรียนแล้วนี่ดูเลยที่ป่าเลยถ้าแกดูแล้วอุจจาระมันยังก่อนนะครับแต่ตัวพี่อะไรนี่บ่ตัวจีเลยดูเลยด้วยก็อะไรแกไอ้ลูกได้ที่ท้าวท้าวพี่อุจจาระมันนายเดมูละผู้มันนายมูดีไว้จ้ะตัวพี่เลยอะไรอะไรปนี่ได้กับมาใหญ่ท่าอะไรก็เห็นพัดได้ไม่ใช่เอาช่องมาไปอยู่เนาะมันเดี๋ยวอุจจาระจีเลยตาดูเลยในบ้านลุงจีเลยเบาอะไรน่าจะทำอะกูเด็กแกกูโดนทับเสียหลาระเราอุ้งยังอัดยันเสียนะพังอาบาลุเนี่ยมาเลยโอ้เลสันเดดโองาค่ะตุ่ดเด็ดเด็ดเดือดเราจ้าเจน่ะมาหน้าจอมเนี่ยนะตัววีเลยที่นี่อาซาบีโดโอ้เนี่ยนะไม่สืบจะเด็กเนี่ยหนอกูจะเจอเด็กปกติลาระลงว่ากูเนี่ยหนอเนาะโอ้จีอันนั้นกูดูเสียเนี่ยเนี่ยเด็กยีน่ายีกังมาระเบิดไม่โชว์ไอ้ท้อเตียนดูจีกันเก้มองไม่เอารามีหุ่นเล็ดวิบยามจีนายก็มาทำโบเป็นเนี่ยไปทวีกันแล้วก็มาเราเลดูพี่ยามเองเลดูพี่ยามไม่ยอมมาเลยยอมเนี่ยเด็กถ้าสุดจะไม่ดีลงมั้งมีจีนายก็ตาสีเด็กจีนายก็ตามาเรศุยอะไรมีจีนายพี่ยามมาเรศุพบยาวอะเราไม่เล็กขนาดละอะเราเล็กขนาดบ่จีนายพี่ยามมาเรศุพบยาวเลยมั้งเก๋มีจีนายก็เพี้ยวไม่สุขีดอกโอ้ไปบอกเต็มวิดอกปองดูยี่เนี่ยเชื่อว่ามีอะไรทุกข์จีนายปูนามีสิ่งเหล่านี้จีบยาพิจารณาบาพิจารณาจีบยาแต่พิจารณาดูจีนายสิ่งเดียวพิจารณาไปปีนี้สุดาลีเด็กเองไม่สิ่งเดียวพิจารณาไปพิจารณาไปแล้วกูจีนายปูนามีสิ่งเหล่านี้จีบยาพิจารณาแต่เมื่อไอ้จีบยาอีกูตัวไปดูสั่งจีดูบาดบ่อเลยมาดบ่อกายมาเรียนรู้ว่าพี่เอาไปละไอ้ตัวอันนั้นพูดถึงยูซ่าเกิดลูกจีนายก็ได้มาอยู่ไหมจีนายพี่เอาเองมาเดี๋ยวพี่เอาไหมอะคุจีนายพี่เอาตัวไปมาเดี๋ยวพี่เอาไปละถ้าตัวที่โยกี้ที่พี่ลุยอะไรจีนายก็มาได้ละบัดทุกเด็กก็มาละอะลูกที่อะไรอะไรที่บีมาเส้นนั้นเส้นน่าด้วยหอดีที่ยังหาเลยยากแต่ยังไม่ได้สิกาไอ้จามาตาบาระนั้นธรรมะระดับสิ่งนั้นดีกว่าน่าเลยล่ะรักอุยโยกิโยมมาตัวเป็นวิบัตินาสุยแต่ก็ดูเส้นอาศัยน่าจะรักถ้าจับตาพองบ่าวตาอุจนากูจินสารอุจนากูเรียนเลยไปที่ยังดีจีโนที่ยังสกันเลยหัวน้าไปโอ้ที่ยังสกันได้ทั่วเลยบ้ามาเลยดีมาโอ้เตียนเบียดปกติเนี่ยหรือว่ามโหบ่าวกูว่าเชี่ยกันไม่ชิวเนี่ยตัวเบียดเตียนสักการ์มีอาสุระกูรู้เชี่ยกันปุ๊บมาโมโหตัวโยกิเลียเตียนสักการ์มีอายุเวงบูราไปปุ๊บมาอีเชี่ยกันนี่โมโหรอบูเนี่ยตัวเบียดขานาอายเรนนาแต่ประเทศตะวันตกเทศาไอเสียงแต่ก็ดูเสียงลูกคอเลยลูกเสียงน่าจีบโลกีมาที่เด็กว่าจะลูกสาวบปีไอมหาวิชาดาวดาบุรียาอุดมากายโอ้มูลาเรียนสามเดือนเอาละอาชีพการสาระเนาะซึ่งอาชีพนี้การอีกข่าวก็เต็มวิญญาณจีบเนี่ยสโลว์มองเต็มรูดแต้มละ
ဒီသဘောပဲဝိပဿနာလိုက်စားပြီဆိုရင်အချိန်ကအခုလိုပညာပရမတ်ဟာပထဝီဓာတ်ကစာရုပ်ကိုသိစဉ်တက်ရတယ်ဒါမှနားလဲတာပါဒါကြောင့်ဟိုတဘောဝတနက်စာလောကီဘောလေးရဖို့တောင်းမှအရှိကမူလာဒဏ်အစတက္ကသိုလ်ဆင်းရအောင်သင်မှာတော့ဒီတန်ត្រာတစ်ချောင်းအဘယ်တကံပြိမဲ့နိဗ္ဗာန်ရဖို့ကြမှာတော့ဘယ်ဖြတ်လန်းရှိမလဲအချိန်ကနေပဲသင်ရတယ်တော့စိတ်ရှိရင်နားပါဟိုဦးဇင်းတို့ပြောနေတာကြီးလိုအပ်လို့ပြောနေတာအပူတခွန်းမှမပါဘူးနော်တကယ်လိုလိုပြောနေတာဒါဆိုရင်အဲ့လိုလုပ်ပြတော့အန္တပုရိသေယလက်ခံလက်မခံပါဘူးသူကတော့အကန့်လေသူမှမြင်နေသွားမရှိပဲနဲ့ဒါလည်းသူကဆက်ပြောတယ်အဲ့ဒါလည်းပဲတဲ့ဟိုကြီးပြားကမာတာတဲ့မလျှော့ဘူးကြီးပြားကမာတာပဲတဲ့မလျှော့ပါဘူးကဲအဲ့ဒါဆိုရင်မင်းမလျှော့ရင်ဆက်လုံမယ်ဆက်ပြီးတော့စင်မယ်ကဲမင်းပြောသလိုကြီးပြားကမာရင်ကြီးပြားပြောက်ရင်မာတော့ပြောက်အောင်အဲ့ဒါမင်းလက်ခံတယ်လက်ခံလက်ခံကြီးပြားကိုဖြောက်မယ်တခါတဲ့အဲ့ကြီးပြားကိုအပုံနော်ဟိုထူထောင်ပြီးတော့ခါတဲ့လုံနဲ့ထဲကျိုးရတာပေါ့ကျိုးတော့ကြီးအရေဖြစ်တယ်အဲ့ဒီရေကိုပုံစံခေါ်တယ်တော့ဟောကြီးခဲလေးဖြစ်သွားတယ်ဘာဖြစ်သွားခါကြီးပြားရှိသေးရဲ့အန္တပုဒ်သူစဉ်ထင်တယ်လို့ကြီးပြားပြောက်ရင်မာသဘောပြောက်အောင်လေအခုကြီးပြားပြောက်ပြီမာတဲ့သဘောပြောက်လားဒါဆိုလို့ရှင်ကြီးပြားကမာတယ်လားပထဝီဓာတ်ကမာအဲ့လိုသိရမှာယောဂီတို့ကသိတော်လဲအာနာပုဒ်စဉ်ကမသိဘူးလက်မခံလာပြန်ပြီဒါလည်းပဲတဲ့ကြီးခဲကမာတယ်လို့ပြီးရောမိကုံမဆုံမိုးမဆုံမဟုတ်လားမလျှော့ဘူးယောဂီတို့တဏ္ဍာတစ်ချောင်းကနေကန်းလာတာဒီအကန့်ပြတ်ဖို့မလွယ်ပါဘူးတကယ်ကိုမလွယ်ပါဘူးအင်မတန်မှလည်းခဲရင်ပါတယ်ဒါဆိုရင်သူကဆက်ငင်းပြန်ပြီဒါကြီးပြားကကြီးခဲရမှာတာတဲ့အဲ့ဒါဆိုရင်လည်းဆက်ပြီးဆက်ရမှာပေါ့ကဲမင်းပြောသလိုကြီးခဲကမာရုပ်ပြောင်းရင်ကြီးခဲပြောင်းရင်မာတော့ပြောင်းအောင်အဲ့ဒါကိုမင်းလက်ခံနဲ့အဲ့ကြီးခဲကိုဖြောက်မှာပေါ့ဟိုဆက်တဲ့နဲ့ဓာတ်တွေဆက်ပြီးတော့လုံနေတဲ့ထူလိုက်တာဟောကြီးခဲရနေပြီးတော့ပြားတွေဖြစ်သွားပြီဘာဖြစ်သွားပြားဖြစ်သွားကြီးခဲရှိသေးတယ်တို့တော့အဲ့ဒီပြားတွေသွားဆန်းကြီးတော့နူးညံ့တဲ့သဘောပြုတ်တဲ့သဘောမတွေ့ရဘူးအဲ့ဒါပါတတ်ပထဝီတက်ပဲအဲပထဝီတက်ကပြောက်မပြောက်ဘူးမာသဘောပြုတ်သဘောပြောင်းတာပဲရှိမပြောက်ဘူးအဲ့ဒါလည်းသူကပြားမာတော့ညင်းတခါအဲ့ပြားတွေကိုမြည်ကြီးတဲ့တွင်တူမြုပ်လင်းကားနေရှိတော့သွားဖို့တော့မြည်ကြီးနဲ့တသားတည်းဖြစ်သွားအောင်ခွဲလို့ကိုမရတော့အဲ့ဒီကြီးပြားမှုတ်တဲ့နေမြုပ်တဲ့နေရာကမြေကြီးယူပြီးတော့ဟောတို့ကြီးထိကြီးစမ်းကြည့်ရင်ရောမာသဘောပျော့သဘောနူးညံ့သဘောတခုမတွေ့ရဘူးလားအဲ့ဒါပါတတ်ဒါဆိုယောဂီတို့နားလဲပါပြီပြည့်ညက်တွေကအမျိုးမျိုးပြောင်းသွားတော့လည်းပဲမာသဘောပရိဝတ်ကတော့မရှိဘူးလားအဲ့သူကရှိတယ်သူကအရှိတရားအဲ့ဒါယောဂီတို့ဦးဇင်းတို့တရားစကားဝင်တဲ့အခါဟာရုပ်တရားပြက်တယ်ရုပ်ဟာမမြဲဘူးရုပ်အနေဆယူဘကနဲ့အနေဆမဟုတ်ဘူးလားအဲ့မှတ်သွားပြက်တယ်ဆိုတာအဲ့ဒီမာသဘောပျော့သဘောပြက်တာကိုပြောတာလက်ကြီးပြက်တာမဟုတ်ဘူးခြေထောက်ပြက်တာမဟုတ်ဘူးကိုယ်ပြက်တာမဟုတ်ဘူးခေါင်းပြက်တာမဟုတ်ဘူးအသွေးသားပြက်တာမဟုတ်ဘူးကုကလီစာပြက်တာမဟုတ်ဘူးသဘင်နဲ့ပြက်တာမဟုတ်ဘူးအဲ့ဒီသဘောလေးတွေပြက်တာဒါကြောင့်လေဒီယုံနံပေါ်မှာဟိုအတုံးလုံးမပြောနဲ့ပေါ့နော်ဟိုအမုံလေးတစ်ခုလောက်များခံရင်တရားမရတော့အဲ့ဒါကနခံနဲ့ခေါ်တယ်ဘာခေါ်တယ်အနတ္တယောဂီတို့ရေနော်မမြင်အောင်လေအနတ္တမမြင်အောင်ကနဖုံးတာတဲ့အနတ္တမမြင်အောင်ဘာဖုံးကနခါကြီးနဲ့နာငယ်နဲ့ကနမြန်မာလိုဆိုအတုံးအလုံးခဲရဖုံးတယ်ညာတော်အဖြစ်ဟိုနန္တရာပုံမှာအနတ္တကတော့ရှင်းတာရှင်းကြတယ်ဟုတ်လို့နန္တရာကအတုံးလုံးခဲ့လို့အထင်မှားเสียပုံသဏ္ဍာန်ပညာမှာမရှိဘဲနဲ့ကြခုယောဂီတို့စိတ်နဲ့စိတ်တည်းကိုနန်းလို့ခေါ်တယ်မသိင်ခဲ့ဘူးလားသိင်ခဲ့တယ်အခုယောဂီတို့ကဲဆရာတော်ကိုတရားဟောနေလှမ်းကြည့်တယ်ဒါဆရာတော်ကိုလည်းမသိဘူးလားကဲသိတဲ့မြင့်သိစိတ်ကလေးရဲ့မြင့်သိစိတ်နဲ့တွဲဖြစ်တဲ့ဝေဒနာရဲ့တင်ညာကျွင်းတဲ့စေတနာအလုံးပေါင်းနံခန္ဓာ၄ပါးဟုတ်တယ်မဟုတ်လားကဲအဲ့ဒီနံခန္ဓာ၄ပါးကယောဂီတို့
ခိုင်မာတဲ့အနှစ်အသာအမှုမွားများပါရဲ့လားရှင်းလေဘောလုံးဆိုတော့အမှုမွားလို့ထင်စရာအတုံးလဲလို့ထင်စရာနန္တရားမှာရှိကုန်မရှိဒါကြောင့်နန္တရားမှာအနတ္တအရောလွယ်ရတယ်ဒါဆိုရင်ဘယ်တရားမှာအတုံးတော့ခဲ့ပုံတယ်ဟာရုပ်တရားကြီးမှာလာပုံတာရုပ်တရားကြီးကြတော့ဟိုအခုလို့ပရမတ်ဉာဏ်နဲ့သိချင်ချက်ချက်နဲ့မနာရရင်လေဟာနန္တရားတော့ဟုတ်ပါတယ်အခုမြင်အခုပြက်အခုကြားအခုပြက်ရုပ်တရားကတော့အမေမွေးတဲ့ကဒီရုပ်အခုအသက်60 90လေးဒီရုပ်ပဲဒါကြီးကတော့အနှစ်အသာရှိတယ်ဆိုပြီးတော့ဟောခန္ဓာကြီးခံရအနတ္တံပေါ့တော့မှတ်သွားအနတ္တံပေါ့ရင်နိဗ္ဗာန်ဘယ်တော့မှမရဘူးအနိစ္စနဲ့ဒုက္ခကသာသနာ့ဘက်မှာတော့ရှိနိုင်မှာသေးတယ်တဲ့အနတ္တကြတော့လေဘုရားသာသနာမှာရှိတာအနတ္တကိုမြင်မှအနတ္တကိုပေါ့မှလည်းမညံဖုံညာကိုရတာဒါကြောင့်ဥစဉ်အခုအရေးကြီးဆုံးပဋိပဒတရားကိုသိချာစိတ်ပြနေတာဥစဉ်တို့ဘုခုဝိပဿနာသင်တဲ့ဆရာကြီးဆိုရင်ပဋိပဒတရားကို၈ညလောက်ဟောတာဥဒေဝိဒတရားနဲ့ကိုပဲနောက်ဒီမှာလည်းအဲ့ဒီမင်္ဂလာစိတ်မေတ္တာစုများလည်းအကျေနာခြင်းတော့ဥစဉ်တို့အဲ့ဆရာကြီးကိုရတာဥစဉ်တို့ချင်းမှာငှားနာလို့ရပါတယ်နော်ကိုတော့တနေ့နာဘယ်လောက်နာအဲ့တော့ဆိုတော့မနာရဲတော့ဦးတည်တယ်ကြောက်သွားတရတက်ကနေတာဥစ္စာနာပြီးပြီး꽌380လို့ညာတိုင်းနာတာကြောက်မှအများတော့ဖွင့်အဲ့ဒါကြီးဥစ္စာနာပြီးလို့အခုလို့ရှင်းပြနိုင်တာဥစ္စာလည်းအရင်ကတရားရဲစကန်းကြီးစုံးနေပါပြီမတည်ဘူးကနာခံနေတယ်ဘုယောဂီတို့ကကံကောင်းတယ်ဆရာကြီးဟောတယ်တနည်းစာ꽌ပေါင်း380စာဝဇင်ကညာ20နဲ့ပြီးဟောတာဆရာကြီးရေပေါင်း380ဟောတာကိုဒီခေတ်ကလူတွေကသာသာအသိမရှိတော့လူပြင်းနေရများသွားတော့ဒါကြောင့်ဦးဇင်းကလူပြင်းနေတဲ့အတွက်အကျိုးဆောင်ပေးရတာအဲ့တော့ဒီရက်20တော့ရအောင်နာပေါ့အဲ့380စာကိုခေါ်ပေးတာဒီကြားထဲမှာသာသာပို့ပြီးတော့အခြေနာခြင်းအကြောင်းအခြေမျိုးလာခဲ့ခွေငှားပေးမယ်ခုတော့ရန်ကင်းကမိသားတစုငှားနာနေတယ်မိသားနှစ်စုပေါင်းပြီးတော့အနည်းဆုံးသူက9လုံးရှိဦးတော့နာတဲ့နာပေါ့လေကဆက်ခွေပါပဲဒါဆိုရင်ဩဒါဆိုတော့အနတ္တပေါ့ဖို့ဆိုတာချိစမ်းဒီအတုံးလုံးအခဲကဏကရုပ်တရားမှာခံတာ哦ဒီရုပ်တရားကြီးကိုအတုံးကြီးအခဲကြီးအလုံးကြီးလို့အမှုံမွားတယ်လို့မြင်နေသေးပြီဘယ်တော့မှတရားမရရရင်လုပ်တော့တချို့ရှိတယ်ဟိုတချို့စကန်းထဲမှာပေါ့နော်ဟာရုပ်တွေဟိလန့်ကြည့်တာလေဟိုလေအမှုံနေတဲ့နော်ဟိုပြက်နေတာတဲ့ပြက်တယ်လည်းပြောတယ်အမှုံလည်းပြောတယ်သူစကားကိုရှိစကားနောက်စကားမညီတော့ဘူးတဏှာကိုမှတ်တာပါတချို့ယောဂီတွေတဏှာကိုပေါင်းတယ်ဘုဒ္ဓလိုလဲတဏှာဆရာဘွားနဲ့တက်လာတာရှင်တော်တော့လေးအဲ့လိုပေါ့ဇာတိတွေနဲ့ပြောကြတာကိုအမလေးရုပ်တွေမှနဲ့ပြက်နေလိုက်တာခါတဲ့ဟိုဒေဝဝိဒံမှာဟုတ်လားပေါပေါဖောက်တယ်လို့ပဲဟုတ်လားနန်းနေဖောက်တယ်လို့ပဲပြောကြတာပေါ့လေအဲ့တော့ကိုယ်စီတဲ့အမဲရုပ်တွေတကယ်ပြက်တာအဲ့ပေါပေါဆိုတော့တကယ်မြင်တာမှတ်တယ်နော်ဟိုသေးတွေပြောကြသူပြောချင်တယ်လို့ပြောတာပဲဒါကမဟုတ်ပါဘူးအဲ့လိုအမုံနေအမွားတွေမြင်နေဆိုတဲ့ကပြဉ္ညာကိုမြင်တာဘာမြင်တာပြဉ္ညာတွေမောင်မောင်ရောရတယ်အဲ့ဒါပြဉ္ညာတွေပြောတာပဒမကမဟုတ်ဘူးပဒမကသဘောတရားပဲပဒမကပါသဘောတရားသဘောတရားခုပဒဝိတ္တကိုသိသွားပြီပဲမားနေတဲ့သဘောနဲ့ပြောနေတဲ့သဘောလေးပဲကင်ပြစရာအမုံမွားရှိရဲ့အဲ့ဒါရုပ်တက်ပဲပြက်တယ်ဆိုရင်အဲ့ရုပ်တက်ကပြက်တယ်ဒါကြောင့်ယောဂီတို့ပထဝီတလုံးပေါ့ရင်ပဲပါရမီရှိရင်သောတာပန်တည်နိုင်တယ်ဒါပါရမီမရှိလို့ကမတည်ကြတာအဲ့မှာကဏပြောက်သွားတာဟုတ်ကဲအခုပထဝီတယောဂီတို့ရဲ့ခန္ဓာကိုယ်မှာပထဝီတရှိတယ်လေမာသဘောပြောက်သဘောကဲအဲ့ဒီရုပ်တဲ့ပထဝီမာသဘောပြောက်သဘောလေးကယောဂီတို့အနေနဲ့ငါလို့ဆွဲယူစရာမပြတ်မစည်းပဲနဲ့ခိုင်မာတဲ့အနှစ်သာရအမှုံမွားလေးများရှိသလားမရှိဘူးမပြည့်မစည်အမှုံမွားလေးတစ်ခုခုရှိတယ်ဆိုရင်တော့ငါလို့စွဲတာတင့်တော်တာပေါ့အခုတော့ငါလို့ဆဲယူစေအမှုံမွားကိုမရှိဘူးဘာသဘောနဲ့ဘာသဘောတဲ့မာသဘောနဲ့အဲ့ဒါပဲအခုအဲ့ဒီလိုသိရမှာနော်ပရိဝိတ္တဒါကယောဂီတို့ဟိုဥပမာနာရှိသေးတယ်ဒါကိုပြောချင်တာမဟုတ်ဘူး
ခုမှဥပမေယျကိုပြောမှာတိတ်ခက်လုံးမို့တိတ်ခက်တဲ့ဟာဆိုတာဥပမာနဲ့ပြောမှာနားလဲတာအခုအဲ့ဒီပထဝီတက်ကိုခန္ဓာကိုယ်ပေါ်ပြန်တင်ရဆိုခုမှတရားဖြစ်မှာအဲယောဂီတို့ဟောဒီခန္ဓာဘုရားတို့ကြီးနိုင်ပုံစံပြဒီကယောဂီတို့ခန္ဓာကိုယ်ပုံစံပြတော့မှာဟိုဆက်ဆက်ယူပေါ့နော်ဒီကမေးလိုက်တဲ့အခါမှာပြောတဲ့အခါမှာယောဂီတို့ဆောဆောကအခုပြခဲ့တဲ့ဥပမာနောက်ပြန်ပြီးတော့အောင်ပြေသွားတယ်အဲ့ဒါမှရှင်းတာကဲအခုယောဂီတို့ထိုင်နေတဲ့ပုဂ္ဂိုလ်အားလုံးကိုဘာလို့ခေါ်လူလို့ခေါ်တယ်ဟုတ်တယ်မလားလူလို့ခေါ်တယ်ဟိုဘဝနန္ဒနာဆက်ဆက်ကလူပဲတတ်မှတ်လားလူပဲကဲအဲ့ဒီလူကိုယောဂီတို့တစ်ခုလုံးပေါ့ရောက်စမ်းကြည့်မယ်စမ်းကြည့်တဲ့အခါမှာအသားလိုနေရာစမ်းပြီးတော့ပြုတ်တဲ့သဘောလေးမတွေ့ဘူးလားဟိုအယူလိုခေါင်းလိုနေရာစမ်းပြီးတော့မဟာသဘောမတွေ့ဘူးလားအဲ့လိုစမ်းပြီးတဲ့အခါဆောဆောကလိုပဲနာယီစမ်းပြီးတဲ့အခါမေခွန်ထုတ်တယ်လို့ပဲမေခွန်ထုတ်ကြရအောင်အဲ့ဒီလူလို့ခေါ်တဲ့ဒီခန္ဓာကိုယ်ကြီးစမ်းကြည့်လို့မာရာပြောတာတွေ့ပြီအဲ့ဒါဘယ်သူကမာရာပြောတာလဲအေးပေါ်ဆောဆောကနားလည်ထားတယ်လीဟုတ်လားယောဂီတို့ဆောဆောကလိုအချက်တွေကမသိရင်အခုလိုဖြေနိုင်ပါ့မလားမဖြေနိုင်ဘူးလူကမာတယ်ဖြေမှာဟုတ်တယ်မလားလူကမာတယ်လူကပြော့တယ်ပဲအဲ့ဒါမောအောင်ကိုညင်းအောင်ပါနော်အညင်းတန်တဲ့ပုံကိုညင်းအောင်ပါဒါမဲ့လို့အန္တပုဒ်စဉ်ကတော့လက်မခံပါဘူးတဲ့လူကြီးကိုစမ်းကြည့်လို့မာတာပြောတာတွေ့မှတော့လူကမာတာပြောတာပေါ့လေမလျှော်ဘူးလက်မခံဘူးတဲ့ဘဒုဒ္ဒကမာတယ်ပဲလက်မခံဘူးတဲ့လက်မခံတော့သူ့ဆောဆောအတိုင်းမေခွန်ပြန်ထုတ်ရတာပေါ့ကံအန္တပုဒ်စဉ်တကယ်တော့ပထဝီဓာတ်ကမာတာပြောတာအကြောင်းလဲဆိုလို့ရှိရင်စိတ်စေတသိက်ယုံနေမှဆိုတဲ့ပရမလိဘတဲ့တွင်ကြည့်တဲ့အခါမှာလူဆိုတာမပါဘူးမရှိဘူးဒါကြောင့်လူဆိုတာပရမလားပြဉ္ညာပြဉ္ညာဆိုရှိတရားလားမရှိတဲ့တရားလားယုဂတို့မရှိတော့မရှိမှန်းသိရင်ကိုယုဂတို့ရဲ့ဘဝအရင်နဲ့မတူတော့ပါဘူးအဋ္ဌဉာဏ်ကြီးပြောင်းလာပါဘူးအရင်တော့မရှိတာကိုရှိတယ်ထင်တယ်ရှိတာကိုမရှိဘူးထင်တယ်ဘုရားနဲ့သဘောဘုရားဆန့်ကျင်ပဲပဲကိုဘုရားနဲ့မဆန့်ကျင်တော့ဘူးအတိမှန်လာဘူးအဲ့တော့ဒီလူကိုစမ်းကြည့်လို့မာတယ်ပြောတဲ့အခါဘဒ္ဒဝိဒကမာတာပြောတော့သူလက်မခံဘူးတဲ့အဲ့တော့ပထမ၄ပါးထဲမှာလူမပါတော့လူသာမရှိဘူးမရှိမှတော့မရှိတဲ့လူကြီးကဘယ်လိုမာလို့ပြောလို့ရမှာလဲမရဘူးအဲ့ဒါဆိုလို့ရှိရင်အာနာပုရိသန်လည်းမလျှော့ဘူးလက်တွေ့ပြမှာတဲ့သူကလည်းအဲ့ဆိုရင်စောစောကလည်းသူ့ကိုပြောတဲ့အာနာပုရိသန်မင်းပြောသလိုလူကသာမာယုပျော်ယုံမှန်လူပျောက်ရင်မာသဘောပျော်သောပျောက်အောင်မယ်အဲ့ဒါကိုမင်းလက်ခံသလားလက်ခံတယ်လက်ခံရင်အဲ့လူဖြောက်ကြဆိုဒီလူကြီးကိုယောဂီတို့အေယာမငရုတ်ဆုံကြီးတဲ့ထက်နော်အေယာမငရုတ်ဝင်းနဲ့ထောင်းကြီးညံ့မှုတ်နောက်ယောဂီတို့တွေးတွေပါတော့ကြောင့်လည်းဆိုကြပါစို့အသားလုံးဖြစ်တဲ့လုံးပလိုက်တော့ဒကမာကြီးတို့နောက်နေရစားပြီးတော့ငဆုတ်တွေပါတယ်မစားခြင်းအောင်ဟောလိုက်ရမှာဟုတ်လားညွန်သွားအဲ့ဒါကြောင့်တို့ဆိုကြပါစို့အဲ့မှာတဲ့အလုံးကြီးဖြစ်သွားအသားလုံးကြီးပေါ့အဲအဲ့ဒီတန်ယောဂီတို့လမ်းမှာချပြီးတော့မေးဒါပါလဲဆိုရင်လူလို့ဖြေပါဦးမလားဘယ်လိုဖြေပါအသားလုံးအသားလုံးဆိုတော့အဲလူပြောက်သွားပြီပေါ့ဒါပေမဲ့ယောဂီတို့အဲ့ဒီအသားလုံးသွားစမ်းကြည့်တော့ဟောမာသဘောပျော်သဘောတခုမတွေ့ရဘူးလားကဲလူတော့ပျောက်သွားတယ်မာသဘောပျော်သဘောပျောက်ခဲ့လားဒါဆိုရင်အန္တပုဒ်သူရှင်ထင်သလိုလူကမာတာပြောတာဟုတ်သေးရဲ့လားဘယ်သူကမာတာပြောတာအဲ့လိုတည်ရမှာဒါကတော့တရားအင်မတန်ခက်ပါတယ်အင်မတန်ခက်ခဲ့တဲ့ဝိပဿနာတရားကြီးကိုတမန်ကရှန်ငါလေးနဲ့ခေါ်တော်တာအင်မတန်မားပါတယ်နော်တေချာပြည့်စုံဟောပေးတင်တာပေါ့ဒါဆိုရင်ယောဂီတို့သူကတော့အတ္တပုဒ်ကမလျှော့ပါဘူးဒါလည်းပဲတဲ့သူကလာအသားလောကမာတာပြောတာမလျှော့ဘူးဒါဆိုရင်မင်းပြောသလိုအသားလောကမာဝေပျော်ယုံမိုင်အသားလောကမပြောရင်မာတော့ပြောတော့ပျောက်အောင်မယ်ကွာလက်ခံလာလက်ခံလက်ခံရင်ဖြောက်
အဲ့ဒီသာလူခါတဲ့ယောဂီတို့မီးဆက်စစ်မောမလို့တော့မီးပုံရှုပ်ပြာဖြစ်သွားတယ်။ဘာဖြစ်သွားလဲ။အဲအသားလုံးရှိသေးလား။အဲ့ပြာကိုသွားဆန်းကြည့်တော့နုညံ့တဲ့သဘောပျော်သဘောမတွေ့ရဘူး။အဲ့ဒါပါတတ်တယ်။အဲ့အဲ့ဒါဘုဒ္ဓရှင်ထင်တယ်လို့ဟိုအသားလုံးကမာတာပြောတာဟုတ်သေးရဲ့လား။မှန်ပါဘူး။ဘယ်သူကမာတာပြောတာ။အာဒါနဲ့သူကပြာတွေကမာတာပြောတာပြောလို့ရှိရင်အဲ့ဒီပြာတွေကိုမြေကြီးထဲမြုပ်လိုက်လေ။တွင်တူပြီးတော့လေးငါးနှစ်ရှိတော့သွားပေါ်ကြည့်တော့မြေကြီးနဲ့တသားတည်းဖြစ်လို့အဲ့ဒီမြေကြီးကိုထိကြည့်ဆန်းကြည့်ရောမာတော့ပြောတော့မတွေ့ရဘူးလား။အဲ့အဲ့ဒါပါတတ်တယ်။အဲ့ယောဂီတို့အဲ့ဒီဗုဒ္ဓဘာသာတကယ်ရှိတယ်။မမြဲဘူးပြတ်တယ်ဆိုတာအဲ့ဒီမာသဘောပျော်သောလေးရပြတ်တာ။သို့တော့မာသဘောပျော်သောပြတ်တိုင်းလည်းပဲအသည့်အစားထုတ်ပုံကိုနှက်ပြညာဆက်လက်နာရအောင်လား။ဒီတော့နာယူစီပြီ။ဒါကြောင့်ပြည့်တယ်ဗျာ32ပုံမှာငါဆိုတာမရှိ၊ယောက်ျားမင်းမဆိုတာမရှိပဲနဲ့ရုပ်တက်ရှိပါသာရှိတယ်၊ရုပ်နာနာရှိတယ်လို့ဟုတ်လား။အမည်နဲ့ရှင်းပြီးတော့ဉာဏ်လင်းတဲ့ယောဂီများမဟုတ်ချမသွေဖြစ်ကြပါစေပုံတည်း။ယောဂီများအားလုံးယနေ့ရစပြီးတော့ပြည့်ရန်ကြောင့်ကြာဆင်းရဲကင်း၍ကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒပြည့်ဝကြပါစေ။